बाय मिंगला बाग में टिकटी ठोक जाने का नहीं जो सो बारे में तीने मारो चनो लेसा आचायरे या मोशन आईएमडी ये तातारे तो सेठर जाने पापो सुरे साउली को चनो टेंशन पे हो ये छेता बारे में नंबर नसंगा ने ने ये मंचे प्याऊ ने दुमिया ट्वेस सुरे जाऊंगो टेंशन पे चे बारे में यमा भी का लुंगे रे को मेरे ये मंचे का बाले लो मेला ये तो रोमेमिया တင်ရအဲ့ဒီလိုပဲလားအဲ့ဒီလိုပဲဆိုရင်တော့စိတ်အားမငယ်ပါနဲ့ကျွန်တော်ကိုယ်တိုင်လည်းစေတန်းအောင်တဲ့အထိယီမန်းချက်မရှိခဲ့ပါဘူးကျွန်တော်စေတန်းတက်နေတော့ငါကျွန်တော်ယီမန်းချက်ပါလဲလို့မေးရင်ဖြေရအခက်ဆုံးပါပဲဒါပေမဲ့စေတန်းကိုအောင်အောင်ရမယ်ဆိုတဲ့ယုံကြည်ချက်ကတော့ခိုင်ခိုင်မာမာရှိနေခဲ့ပါတယ်ကျွန်တော်တို့နိုင်ငံမှာကကိုစိတ်ဝင်စားတဲ့အရာဝတ္တနာပါတဲ့အရာကိုငငယ်ကလေ
အစိုးရရဲ့ပညာရေးအပေါ်မထောက်ပါခဲ့မှုကြောင့်အကောင်လုံးရေဆုံမျောခဲ့ရပါတယ်။ကိုယ်ရီမန်ချက်တွေကိုအကောင်နဲ့ဘောဖို့အားပေးမဲ့သူထောက်ပါမဲ့သူတွေရှာပါခဲ့ပါတယ်။စီရဲတဲ့မိသားစုကကလေးကဆယ်တန်းမှပါတာဆောင်ကောင်းတို့ထွက်လဲသူတက်တော်ဝတ်ဆက်ပြီးမတက်နိုင်မှတိနေတော့စာမကျိုးစားချင်တော့ပါဘူး။ဒီလိုနဲ့ပဲလူငယ်အချို့ရဲ့ရီမန်ချက်ဆိုတာလဲရေဆုံမျောခဲ့ပါတယ်။ဒါပေမဲ့လဲ
ါတယ်။ဥပမာအမေရိကန်ကကလေးတွေဆိုငငယ်လေးကတည်းကစတီဗ်ဂျော့ဘလိုဖြစ်ကျင်တဲ့သူတွေ၊မတ်ဇူကာဘတ်လိုဖြစ်ကျင်တဲ့သူတွေရှိတယ်။မိုက်ကယ်ဂျက်ဆင်လိုပေါ့အကျော်မော်တယောက်ဖြစ်ကျင်တဲ့သူတွေရှိတယ်။သူတို့ကသူတို့မျက်စိရှိမှတယ်။သူတို့အားကြရတဲ့နိုင်ငံကောင်းဆောင်တွေ၊သိပ္ပံပညာရှင်တွေ၊အမှုပညာရှင်တွေအများကြီးရှိတဲ့အပြင်ငငယ်ကလေးကကိုယ်ဝါဒနာပါတာကိုလောက်ဖို့မိဘတွေကလည်းအများအပြည့်အားပေးကြတယ်။ဒီလိုပြောလို့ကျွန်တော်ကမြန်မာပြည်ကမိဘတွေကိုအပြစ်တင်တာမဟုတ်ပါဘူး။သူတို့လည်းအချိန်နဲ့အရရကြောင်းသူတို့ဘာသာရပ်တည်နိုင်အောင်မနေစူးစားပြီးတပ်သမီးကိုကျွေးမွေးဆောက်ရှောက်ခဲ့ရတာပါ။ဒီလိုအချိန်တွေရှိခဲ့တဲ့မြန်မာပြည်ကကလေးတွေမှာဤမှန်ချက်မမယ်ရရမရှိတာတိတ်ဆန်းလှတာတော့မဟုတ်ပါဘူး။ဒါပေမဲ့တိုက်မိအချိန်နဲ့ဥပအချိန်တွေကိုစင်ကြယ်ပေးပြီးဘာမှမလုပ်ရင်တော့လူပိုလူပြင်းဖြစ်လာပါလိမ့်မယ်။လိုလျင်ကြမ်းစားနှီးလန့်ရတဲ့ဤမှန်ချက်မမယ်ရရမရှိတဲ့သူတွေအတွက်ကျွန်တော်ကြီးတောင်းခဲ့တဲ့နှီးလန့်လေးလက်ဆောင်ပေးချင်ပါတယ်။ယီမန်ကျက်ဆိုတာအကြံပြအဖြစ်နှမျိုးရှိပါတယ်။ရေရှည်ယီမန်ကျက်နဲ့ရေတိုယီမန်ကျက်ပါ။ရေရှည်ယီမန်ကျက်ကတော့ဆရာဝန်ဖြစ်ချင်တာ၊အင်ဂျင်နီယာဖြစ်ချင်တာမျိုးပါ။ရေတိုယီမန်ကျက်ကတော့အခုလက်တလောပြည့်မှတ်ထားတဲ့ပန်းတိုင်ပေါ့။ဒီတော့ရေရှည်ယီမန်ကျက်မရှိလဲစိတ်မပူပါနဲ့။နိုင်ငံရဲ့အနေအထားပတ်ဝန်းကျင်အနေအထားတွေကြောင့်ဖြစ်ရတာပါ။ပြုပြင်လို့မရတဲ့အရာတွေအတွက်စိတ်ညစ်မနေပါနဲ့တော့။ပြုပြင်လို့ရတဲ့အရာတွေကိုအာရုံစိုက်ပြီးအောင်မြင်အောင်လုပ်ကြရအောင်။အဲ့ဒီရေရှည်ယီမန်ကျက်ကြီးတိမအခုမရှိလဲတင်းအောင်မြင်နိုင်ပါတယ်။ကြာရှုံးတဲ့လူတွေကအဖြစ်ပြက်တွေဖြစ်ထွန်းလာတာကိုစောင့်မျှော်ကြတယ်။အောင်မြင်တဲ့လူတွေကအဖြစ်ပြက်တွေဖြစ်ထွန်းလာတာကိုလောက်ဆောင်ကြတယ်လို့အမြင်မသိစာရေးဆရာတယောက်ကအခုလိုရေးသားခဲ့ပါတယ်။ရေတိုယီမန်းချက်ပဲထားပါ။ဥပမာကျွန်တော်ရဲ့ယီမန်းချက်ကဘာလဲလို့တင်ကျွန်တော်ကိုတခုမေးရင်ကျွန်တော်ရဲ့ယီမန်းချက်ကအခုရေးနေတဲ့ဒီစာလေးကိုအကောင်းဆုံးအောင်အောင်မြင်မြင်ပြီးဆောင်အောင်ရေးဖို့ပါပဲ။ဘာလို့ပဲလောက်လောက်ယီမန်းချက်ထားပါ။ဥပမာတင်ဒီစာကိုဖတ်နေတဲ့ဆိုပါစို့ဒီစာကိုအာယုံစုဆိုင်စွာနဲ့ဖတ်မယ်လို့ယီမန်ချက်ထားလိုက်ပါရေတိုယီမန်ချက်ဆိုတာပြစ်ဆုံးပန်တိုင်းကအရာရာကိုအကောင်ဆုံးလောက်ပြအောင်လောက်ဖို့ပါတည့်ရဲ့ရေရှည်ယီမန်ချက်ကိုအခုမသိသေးလဲစိတ်လုံးဝမပူပါနဲ့ဘာလို့လဲဆိုတော့တင်အရာရာတိုင်းကိုအကောင်ဆုံးလောက်နေတဲ့အတွက်တဖြည်းဖြည်းနဲ့ဘာလောက်လောက်အောင်မြင်လာပါလိမ့်မယ်အဲ့ဒီခါကျရင်တည့်ရေရှည်ယီမန်ချက်ကတဖြည်းဖြည်းရောက်လုံးပေါ်လာပါလိမ့်မယ်တင်ခုဘာလောက်နေလဲအကောင်ဆုံးလောက်လိုက်ပါအင်္ဂလိပ်စာသင်တန်းတက်နေတာလားအဲ့ဒီတင်တန်းပြီးရင်သင်အင်္ဂလိပ်စာကျွမ်းကျင်ရမယ်ဆိုပြီးစကြိုးစားလိုက်ပါမနေ့ပြန်အင်တာဗျူးပြေဖို့ရှိလားမနေ့ပြန်သင်အဲ့ဒီအင်တာဗျူးကိုအောင်ကိုအောင်ရမယ်ဆိုပြီးရည်မှန်းချက်ထားလိုက်ပါအခုစာတပုတ်ကျက်နေလားသင်အဲ့ဒီစာတပုတ်ကိုရကိုရရမယ်လို့ရည်မှန်းချက်ထားလိုက်ပါပြီးရင်အောင်မြင်အောင်ကြိုးစားပါရည်မှန်းချက်တွေအောင်မြင်လာတိုင်းတိကိုသင်ချီးကျူးဖို့မမေ့ပါနဲ့သင်ကတော်လို့တာအရေးချင်းရှိလို့တာအဲ့ဒီရည်မှန်းချက်လေးတွေကိုအောင်မြင်အောင်လုပ်နိုင်တာပါအောင်မြင်လာတာလေးတွေများလာရင်တိကိုသင်ယုံကြည်မှုကမတင်မှတ်ထားလောက်အောင်မြည်တက်လာပါလိမ့်မယ်။သင်ဘာလောက်လောက်အောင်မြင်လာလိမ့်မယ်လို့ယုံကြည်လာလိမ့်မယ်။ရေတိုယီမန်းချက်လေးတွေနဲ့ရေရှည်ယီမန်းချက်တစ်ခုတိစောက်ကြပါစို့။သင်လက်မမြောက်တဲ့သင်မရှုံးသေးပါဘူး။ဘလို့အသက်ရွယ်ပဲသင်ဖြစ်နေပါစေ။တိအိမ်မက်တို့ကိုဘယ်တော့မှမဆုလို့လိုက်ပါနဲ့။အခုချိန်ကစားပြီးလောက်နေတဲ့မြတ်အရာတွေကိုအကောင်ဆုံးလောက်ပါ။အခုတင်ဆက်ပေးတဲ့အကြောင်းအရာလေးဟာမိတ်ဆွေအတွက်တစ်စုံတစ်ရာအကျိုးရှိလိမ့်မယ်လို့မျှော်လင့်ပါတယ်။ဒီစာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျွန်တော်အောက်က description မှာ link လေးချပေးထားပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ